မင်္ဂလာပါမင်္ဂလာပါအင်ပြန်မရောက်နဲ့တို့အချက်လေအရေးကြီးလို့ခုနဒီနာတစ်ချက်သွားလိုက်တာအရေးကြီးလို့ဖြစ်ချင်ခုမှပြန်ရောက်လို့တော့လမ်းလို့ sorry sorry မနေ့30ရောက်ကြတယ်မင်္ဂလာပါမင်္ဂလာပါအလာမလီကုမ်နမစတေဂျမ်စီပစူလာဆာအဆောခလေးမဆုံခါမဆုံခါခွန်မီလာယူလီကီမန်ခါဒီခွန်ယင်းကိုကြောက်ခံကြောင်းမှာဒါဂျန်ဟောင်းညာဖမရာရေးဖမရာဖမရာမဒမ်မွန်ဒမ်မောရူရှေအောင်ငယ်ရအောင်လူဝဲချနာလေးကမြလာမှာမြလာမှာစာပြချလိလာမြလာမှာမြလာမှာရေကြီးကိစ္စနဲ့ရုပ်ပြအပြင်ထည့်သွားတာအမြန်ဆုံးပြမရောက်နိုင်ဖြစ်တော့ကျွန်တော်ချွေးတော်မှမတိတူအရောက်လာတဲ့အခါတည်းလမ်းလွတ်လာဖြစ်တယ်မင်္ဂလာပါမင်္ဂလာပါဆိုတော့ဒီရက်ပိုင်းမှာကျွန်တော်တို့တောင်ပိုင်းမှာရှိတယ်ကျွန်တော်တို့ရဲ့ကချင်ကရားကင်ချင်းမုံပမာရဲ့ခါရှာညီကူတွေအထူးသဖြင့်ကျွန်တော်တို့တောင်ပိုင်းမှာရှိတဲ့ညီကူတွေကိုဒတိဝရိယနဲ့တွာလာလှူရှာစေခြင်းနဲ့ဘာပဲဖြစ်ဒတိဆိုတာပူတာမရှိဘူးเนาะကျွန်တော်တို့တောင်ပိုင်းမှာရှိတဲ့ကျွန်တော်တို့ညီကူတွေအဲဒီလောကကြီးကဘာမဆူဖြစ်နေတယ်ဘာမဆူဖြစ်နေတဲ့လောကကြီးဖြစ်နေတော့เนาะဆိုတော့ဒီကကျွန်တော် caption ပေးထားတယ်ဒေါန်ဆန်းစုကြည်လွတ်တော်မှာလာဒါကျွန်တော်ကအစကျွန်တော်တို့တနိုင်ငံလုံးလိုက်တူပြီးသားတွေအင်မတန်စိတ်ဝင်စားတဲ့အရာတစ်ခုဖြစ်တယ်ကျွန်တော်တို့ရဲ့လေးစားတဲ့နိုင်ငံတော်အသက်ပြီးခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကကျွန်တော်တို့လောလောဆယ်ဆယ်မြန်မာနိုင်ငံရေးသမိုင်းမှာဘယ်သူမှခွာကြော်သွားလို့မရတော့ဘယ်သူမှကြော်သွားလို့မရတဲ့ပုဂ္ဂိုလ်တမားဖြစ်တယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့အခင်းအကျင်း20ရာစုမှာမြန်မာနိုင်ငံရဲ့အခင်းအကျင်းမှာဒေါ်အောင်ဆန်းစုကြည်ဆိုတာမေ့ထားလို့မရတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်။ဘယ်သူမှခြံထားလို့မရဘူးသူ။အဲ့ဒါဒေါ်အောင်ဆန်းစုကြည်ဖြစ်တယ်။ဒါတစ်ခေတ်တစ်ခါမှာတယောက်ပေါ်လာတဲ့မတထောင်တကောင်ဖွာပေါ့နော်။သူ့အဖေအောင်ဆန်းဘုချုပ်အောင်ဆန်းသူတမီဒေါ်အောင်ဆန်းစုကြည်ကျွန်တော်တို့မြန်မာတမိုင်းမှာမေ့ထားလို့မရဘူးပေထားလို့မရတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့လူတိုင်းတည်တယ်နိုင်ငံတကာလည်းတည်တယ်အထူးသဖြင့်ဒီလူတက်မတင်းချင်းရွာမီရှို့တခိုးသမားဒီစစ်တပ်ကပူတည်တယ်ဒီခရိုနီယာပူတည်တယ်ဆိုတော့တစ်ချက်တော့ကျွန်တော်တို့ဟိုအောင်သွားချင်တယ်အဲကျွန်တော်တို့88အရေးခင်ပြီးတဲ့နောက်မှာအခင်းအကျင်းမှာကျွန်တော်တို့ဘာဖြစ်လာလဲဆိုရင်ကျွန်တော်တို့ဒီမိုဘက်တော်သားတွေကျွန်တော်တို့တိုင်းရင်းသားညီကောင်မောင်နှမတွေကချင်ကြရကရင်ချင်းမွန်ပမာရဲ့ခိုင်ရှမ်းတခါအင်မတန်စီးလုံးမိတဲ့အခြေအနေတစ်ခုရှိတယ်စစ်စီလုံးလုံးနဲ့ကျွန်တော်တို့ဒီစစ်အာဏာကိုကျွန်တော်တို့တွန်းလှန်မှရမယ်မြန်မာနိုင်ငံမှာဒီမိုကရေစီပြန်ဖော်ဆောင်ရမယ်ဆိုတဲ့ဟာကိုအဲကျွန်တော်တို့တိုင်းရင်းသားတွေလူတိုင်းလက်ခံတယ်အဗမာကအစကချင်ကအစုံကရင်ကအစုံအယောက်စီတိုင်းလက်ခံတယ်လက်ခံပြီးမှကျွန်တော်တို့အဲဒေါန်ဆန်းစုကြည်ကိုအင်မတန်အားကိုးပြီးကျွန်တော်တို့ရဲ့ခေါင်းဆောင်နဲ့ကျွန်တော်တို့တင်ကြတယ်ဝိုင်းလုပ်ကြတယ်ဆိုတော့ပြီးမှကျွန်တော်တို့ရွှေကုန်းတိုင်းကျင်ညာစာတမ်းအထိပေါ့အဲကျွန်တော်တို့
တိုင်းသားတွေကျွန်တော်နိုင်ငံမှာဖက်ဒရယ်ပြည်ထောင်စုကိုပြန်ပြီးမှတောင်ဆန်းစုကြည်ကပြန်ပြီးပြောလာတယ်ဖက်ဒရယ်ပြည်ထောင်စုကိုစပြောလာတယ်မြန်မာတမိုင်းမှာဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်အကြောင်းစပြောလာတော့သူမဟုတ်ပါဘူးဒါကျွန်တော်တို့1940ခုဖွင့်စည်းပုံမပေါ်ခင်မှာဘူချောင်းစပြီးဖက်ဒရယ်အကြောင်းပြောတယ်ဆိုတော့1940ခုကဖက်ဒရယ်ပြည်ထောင်စုကိုအမမခံတဲ့ဖွဲ့စည်းပုံမပြည့်စုံတဲ့ဖွဲ့စည်းပုံပါเนาะရှင်းရှင်းပြောရရဲ့အဲဘ ഹു ချုပ်ကဲမှုအာကြီးတော့အထူးသဖြင့်ကျွန်တော်ဗမာလူမျိုးကြီးဝါဒလွန်မိုးတဲ့ဖွဲ့စည်းပုံ1940ခုဖွဲ့စည်းပုံမှာမပြည့်စုံဘူးဘယ်တော့မှငင်းချမ်းရမရနိုင်တဲ့ဖွဲ့စည်းပုံဒါပေမဲ့အဲ့1940ခုဖွဲ့စည်းပုံကိုဘ ഹു ချုပ်အောင်ဆန်းရှိတဲ့အချိန်မှာသူတို့ကမစွဲရဲဘူးဘာဖြစ်လို့ဆိုဘ ഹു ချုပ်အောင်ဆန်းရှိနေရင်1940ခုဖွဲ့စည်းပုံဆွဲတဲ့လူတွေဘူချုပ်အောင်ဆန်းကတိတ်မလွယ်ဘူးသူကစိတ်လေးဆက်တယ်အခမတင်ပါးရပါတယ်နားရရိုက်ခဏရနိုင်တယ်အကျွန်တော်ဝန်ကြီးချုပ်ဦးနိုးတော်ဖွဲ့အခစ်တော်ဖတ်စပါလဗမာလူတော်အမတ်အကုန်လုံးကနဗန်ချင်းခံရနိုင်တယ်ဘူချုပ်အောင်ဆန်းရှိရင်1940ခုဖွဲ့စည်းပုံကဒီပုံစံဆွဲလို့မရဘာဖြစ်လို့လဲဆိုသူကတောင်းတန်းမရှိတဲ့သူ့ရဲ့ညီကိုကချင်းတွေညီကိုရှမ်းတွေညီကိုချင်းတွေနဲ့သူကနှုတ်ကတိကအစခင်မီယင်းနီမှုဟာအဆုံးအများကြီးကတိခံပြီးမှဒီလွတ်လပ်ရေးယူခဲ့တာဖြစ်တယ်ဆိုတော့ဘူချိုအောင်ဆန်းလက်မခံနိုင်ဘူးဆိုတာတည်တယ်1940ခုအဲကြောင့်ဒီဖွဲ့စည်းပုံဆွဲပြီးမှကျွန်တော်တို့ဟိုပီတုဘာခေါ်မလဲဘာခံယူပွဲချင်းပါအဲ့ဒါမလုပ်ခင်တလားလို့မှာအဲ့ဒါဆက်ဒီဘာမှလုံးမယ်ဆိုတော့ဂျွန်လိုက်မှာတလချေချော်လဲမှာဂျွန်လဲဆက်ကူမှာဘူချွအောင်ဆန်းကိုကျွန်တော်တို့ဗမာနိုင်ငံရေးတမားတွေပူပေါင်းပြီးမှသူ့ရဲ့အရင်နီးဆုံးလူတွေပဲသူ့ရဲ့လူတွေပဲသူ့ရဲ့တခင်တခင်ချင်းတွေပဲသူ့ရဲ့လူတွေကဘူချွအောင်ဆန်းကိုလှုပ်ချက်လိုက်တယ်ဘူချွအောင်ဆန်းမရှိတဲ့အချိန်မှာဒီကျွန်တော်တို့မြန်မာတမိုင်းမှာကမ္ဘာတမိုင်းမှာအရှိကြဆုံးပြည်သူစီဖြစ်လာမဲ့တန်းတူညီများရဲ့မရှိတဲ့တရားမျှတမှုမရှိတဲ့1940ခုဖွဲ့စည်းပုံကိုရေးဆွဲတဲ့အတီးပြုတ်လိုက်တာဖြစ်တယ်ဆိုတော့ဘူချိုအောင်ဆန်းတည်သွားတဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံကဒီနေ့ဒီလိုမျိုးရန်ဖြစ်နေတာဘူချိုအောင်ဆန်းတည်သွားတဲ့အတွက်ကြောင့်တခုသမျှတွေခရိုနီတွေမြန်မာနိုင်ငံကိုရောင်းစားနေတာဘူချိုအောင်ဆန်းတည်သွားလို့ဒီစစ်အာဏာတွေကျွန်တော်တို့မြန်မာနိုင်ငံကိုနိုင်စနေတာကျွန်တော်တို့စစ်ကြုံခံနေတာဘူချွအောင်ဆန်းတည်သွားတဲ့အတွက်ကြောင့်ကျွန်တော်တို့မောင်နှမတွေအချင်းချင်းကိုကြိုက်ထားခိုင်းတာဖြစ်တယ်အဲကြောင့်ကျွန်တော်တို့ဗမာနိုင်ငံရေးသမားတွေမယိုးသားတဲ့အတွက်ကြောင့်အခုတန်းရွှေတို့တင်းစင်တို့ဖင်တွန်းတို့ဒီမအားလာတို့မပြောနေအောင်ဒီဒီမိုကရေစီခေတ်မှာဗမာနိုင်ငံရေးသမားတွေရဲ့မယိုးသားတဲ့အတွက်ကြောင့်ကျွန်တော်မြန်မာနိုင်ငံမှာတမိုင်းဆူကြီးတင်ချန်ခဲ့တယ်ဆိုတော့အဲ့ဒီအခုကယူသားပြီလားဆိုရင်အခုကျွန်တော်တို့ NUG ထဲမှာရှိတဲ့ဗမာဝန်ကြီးတွေကိုလည်းအနောက်တန်းကနေ NUG ကို support လုပ်နေတယ် support တင်မှကျွန်တော်တို့ဗမာနိုင်ငံရေးသမားတွေအများကြီးရှိတယ်သူတို့က federal ပြည်ထောင်စုကိုမပေးချင်ဘူးဒါပေမဲ့ NUG က federal ကိုသွားမယ်စီအဖိရှ်ကဖက်ဒရယ်ကိုသွားမယ်လို့ဆုံးဖြတ်ထားတယ်တို့တော့ညာလဲဘေးနာကနေကျွန်တော်တို့ဗမာပြည်သူတွေအချို့တော့ဗမာတွေအချို့တော့ဗမာနိုင်ငံရေးသမားတွေကရှစ်ပြည်ထောင်စနစ်ကိုမသွားချင်ဘူးအခုထိပဲဆိုတော့အဲ့ဒါကြောင့်လဲကျွန်တော်တို့ဗမာပြည်နယ်ဖွဲ့စည်းဖို့ဘယ်သူမှပါစပ်မဟဘူးဗမာပြည်နယ်ဖွဲ့စည်းဖို့ဗမာလူထုကိုလည်းလုံဆော်တာအခုတနည်းကြော်လာတဲ့အချိန်ထိမကြရဘူးအဲ့ဒါကတိုက်ဆိုင်မှုမဟုတ်ဘူးဒါက not accidentally ဒီဟာကအင်မတန်ထူးဆန်းတဲ့အရာတစ်ခုဖြစ်တယ်ဘယ်ဗမာနိုင်ငံရဲ့ပါတီမှဘယ်ဗမာလူထုမှကျွန်တော်တို့ဗမာပြည်နယ်ဖွဲ့ရမယ်ရှစ်ပြည်ထောင်စနစ်နဲ့တွားရမယ်ဆိုတဲ့အရာကိုဘယ်သူမှစကားမဟုတ်ဘူးအဲ့ဒါအင်မတန်နူးတော်လိုင်းရဲ့မှာအင်မတန်ထူးဆန်းတဲ့လူဝဲချက်တစ်ခုဖြစ်တယ်အဲ့ဒါလူဝဲချက်အကြီးကြီးဖြစ်တယ်ဆိုတော့ဘယ်သူချက်ချက်မချက်ချက်ဒီကိစ္စကိုမရှင်းနိုင်ဘူးဆိုရင်လွယ်တော့မလဲဘူးဆိုတော့ဒီညကျွန်တော်တောင်ဆန်းစုကြည်လွတ်တော့မှာလားဆိုတဲ့
ကောင်းစင်နေကြောင်းနည်းနည်းတော့ဟိုကျွန်တော်ညံမိတယ်လို့ပေါ့နော်ပြောချင်တယ်ဆိုတော့ကျွန်တော်တို့အဲအခြေချုပ်ဖန်ချုပ်လိုက်တယ်ဒေါ်ဆန်းစုကြည်ကိုဖန်ချုပ်ပြီးတာ ਨੇ သူတို့က2008ဖွဲ့စည်းပုံအတည်ပြုတ်ပြီးတာ ਨੇ ယူကောပွဲလွတ်ခါနီးမှာကတ်ပြီးမှကတ်ပြီးမှဒေါ်ဆန်းစုကြည်ကိုလွတ်ပေးလိုက်လုတ်ပေးပြီးတာ ਨੇ သူတို့ကဒေါ်ဆန်းစုကြည်နဲ့စကားပြောတယ်ဗမာနိုင်ငံရေးသမားတွေနဲ့စကားပြောပြီးပါစစ်တပ်နဲ့NLD လူကြီးတွေနဲ့ဒေါ်ဆန်းစုကြည်နဲ့သူတို့ကစကားပြောလိုက်တယ်အမျိုးသားရင်ကြားစီကျွန်တော်တို့လူမျိုးတူတယ်ကျွန်တော်ဗမာလူမျိုးအချင်းချင်းကျွန်တော်တို့ဗုဒ္ဓဘာသာအချင်းချင်းကျွန်တော်တို့ညီညီနဲ့ဒီပြည်ထောင်စုကိုပြန်ဒီဆောင်မရမယ်ကျွန်တော်နိုင်ငံကိုပြန်သွားမယ်ဆိုတဲ့ပုံစံနဲ့သူတို့သဘောတူခဲ့ပြီးမှနှစ်ပေါင်း20လောက်လက်တွဲခဲ့တယ်88မျိုးဆက်တွေကိုမြအေးတို့အုပ်စုအဲကျွန်တော်တို့ကိုဂျီမီတို့အုပ်စုပြီးမှနှစ်ပေါင်း20လောက်တောထဲတောင်ထဲမှာအတူတူလက်တွဲခဲ့တဲ့အဲကျွန်တော်တို့ရဲ့တိုင်းဒါကရင်တွေချင်းတွေကရင်နီတွေမွန်တွေရခိုင်တွေရှမ်းတွေကချင်တွေအကုန်လုံးကိုကြောင်ထိုးပြီးမှဒီယူကော့ဘွဲဝင်တဲ့လမ်းစဉ်တော့ဝင်သွားပြီးမှယူကော့ဘွဲနဲ့လွတ်တော်ထဲမှာ2008အောက်ကိုဝင်သွားတာဖြစ်တယ်။အဲ့ဒါကဒါတွေကတမိုင်းကိုဘာဖြစ်လို့ကျွန်တော်တို့ပြန်ပြောရတယ်လဲဆိုတော့တမိုင်းဆိုတာအမင်းတန်းတပတ်လေတက်တယ်။တပတ်လေတက်တယ်။တပတ်လေတက်တယ်။ဆိုတော့ကျွန်တော်အခုလေသူတို့ကတီတူးစားနေပြီ၊ကွဲစားရွှေ့နေပြီ။ဒေါ်ဆန်းစုကြည်ကိုနေအင်ကနေထောင်ကိုရွှေ့လေရွှေ့လေရောတကဘာလုံးကဝိုင်းអော်လာတယ်ဒီစစ်တပ်ကလူချင်းတာအဲ့ဒါသူတို့တိချင်းတယ်ဒီကဘာမြေကြီးနိုင်ငံတကာကအောင်ဆန်းစုကြည်ကိုဘလောက်တန်ဖူးထားလဲဆိုတော့သူတို့တိချင်းတယ်ပြီးမှကျွန်တော်တို့တိုင်းတားလက်နဲ့ကြိုင်တွေကအစကျွန်တော်ကချင်းကရားကရင်ချင်းမုံပမာရေခိုင်ရှမ်းကျွန်တော်တို့ပြည်သူတွေတော့အောင်ဆန်းစုကြည်ကိုဘလောက်တန်ဖူးထားတယ်လဲဆိုတာစစ်တပ်ကတိချင်းတယ်တိနေတယ်ဒါမဲ့ကိုယ်ကိုယ်ပြန်ပြန်တိချင်းတယ်သူလုတ်ကြည့်လိုက်တဲ့အချိန်မှာအကုန်လုံးကအထီးမခောက်ကျွန်တော်တို့ဒေါန်ဆန်းစုကြည်ကိုဘယ်သူမှအထီးမခောက်ဆိုတော့သူတိပြီဒါဆိုရင်သူကအခု2023မှာတော့ PR စနစ်နဲ့တွားမယ် PR စနစ်ရဲ့သဘောတရားကဘာလဲဆိုတော့အဖွဲ့အစည်းတစ်ခုခုအကြံခံရေးတော်ငကောင်းစစ်တပ်ဘေးပါတီပဲဖြစ် NLD ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ပြက်ပြက်တန်တန်မဲမနိုင်နဲ့ဒီတစ်ခေါက်ຫນွေဦးတော်လိုင်းရဲ့ရောက်လာတဲ့အချိန်မှာကျွန်တော်ဖက်ဒရယ်ပုံစံသွားမယ်လို့ပြောတဲ့အတွက်ကြောင့်တကယ်လို့ဒါယူကော့ဘဲဝင်ကြတယ်ဆိုပါတော့ဒီကျင်းပဘဲယူကော့ဘဲဝင်ဆိုမင်းတွေကကျွန်တော်တို့ဒီချင်းတို့ကချင်းတွေရဲ့မဲကချင်းတွေရဲ့မဲ NLD ရှိသွားတယ်လေအကျွန်တော်ကရင်နီတွေရဲ့မဲပေါ့နော်ဆိုတော့ကရင်နီဆိုတာလမ်းကြုံလို့ဒီချက်တော့ပြောပြချင်တယ်သူကကျွန်တော်တို့ကကြားပြည်နယ်မဟုတ်ဘူးအဲ့ဒါကိုကျွန်တော်သိရအောင်ကျွန်တော်တို့ကျွန်တော်တို့ကရားပြည်နယ်မှာအကရင်ပြည်ကရင်နီပြည်မှာကျွန်တော်တို့1948တောင်လျှောက်တမိုင်းနစ်ကိုယာနဲ့ချီပြီးကရားလို့ဘယ်သူမှမခေါ်ဘူးသူကကရင်နီဆိုတော့ကရင်နီမှာကရန်တွေတခုပဲနေတာမဟုတ်သူကကရန်လဲနေတယ်ကရောလဲနေတယ်ကရင်အများကြီးလူမျိုးပေါင်းကျွန်တော်တည်တော့ဘာလဲဘာခေဘာခူဘာဆိုလားအများကြီးလူမျိုးပေါင်းချင်းမျိုးကူမျိုးတို့စုပြီးတော့ကီနီဆိုပြီးတမိုင်းအစင်လာနဲ့နေလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့အဲ့ဒီကရားလို့ဘာဖြစ်လို့တတ်မှတ်လဲဆိုရင်တို့ကဒီကရန်ကိုကရန်တို့မျိုးတွေပိုင်မြင်ဖြစ်တယ်ဆိုပြီးတော့ဒီစစ်တပ်ကတို့ကကီနီမှာတွေးခွဲဖို့အတွက်နည်းနည်းလူများတဲ့အုပ်စုတစ်ခုကိုဒါမင်းတို့ဟာဆိုပြီးအဲ့ဒီမျိုးတတ်မှတ်ပေးလိုက်တာအုံးကကျွန်တော်တို့ဒိုင်းဒေသကြီးတတ်မှတ်တယ်လို့ပေါ့နော်ဆိုတော့သူတမိုင်းအရာရှိနေတဲ့ပြည်နယ်ကကြားမဟုတ်ဘူး။သူကကရင်နီပြည်ကရင်နီထပ်ပြောမယ်နော်။ကရင်နီနော်။ကြားဆိုတာကကရင်နီပြည်မှာကရင်နီပြည်မှာကရင်နီညီကူမောင်မသူတို့မျိုးငယ်စု9မျိုး10မျိုးလောက်ရှိတဲ့ကရင်နီမျိုးငယ်စုလည်းအချင်းချင်းကြိုက်ကြအောင်ရန်ဖြစ်အောင်အဲ့ဒါတကယ့်ကိုဟောပေါ့ခွေးလေးရာဒီဆုတ်ဖြစ်ထားပေးတာရန်တိုက်ထားပေးတဲ့နာမည်ကရားဆိုတာအဲကြောင့်အခုကျွန်တော်တို့ NUG ကအစတချို့ကျွန်တော်တို့ဒီမိုလော်ဘီတချို့စာရေးဆရာတွေကဆိုမတိဘူး
တော်တော်များများနားမလဲဘူးတမိုင်းဘာဖြစ်လို့နားမလဲဆိုဟုတ်တယ်အဲဂေခုဂေဘာတော့အများကြီးရှိတယ်ဆိုတော့အခုတော်တော်များများစာရေးဆရာကစာ Facebook lobby တွေဆိုကျွန်တော်တို့ NUG NLD လွတ်တော်မှတော်စာတမိုင်းသူတို့ဒီအင်္ဂလိပ်လိုရေးထားတဲ့တမိုင်းတွေကမ္ဘာတမိုင်းကိုမလေ့လာမဖတ်တဲ့အချိန်မှာအော်အတူတူပဲလို့ထင်တာမဟုတ်ဘူးသူတို့ကကရားလို့အခုထိတုံးနေတယ်မယုံလဲကြည့်လိုက်သူကကယီနီကယီနီနော်ထပ်ပြောမယ်ကယီနီကရားမဟုတ်ဘူးကယီနီအဲ့တော့ကျွန်တော်တို့အမေးနဲ့တတိထားပြီးတုံးပေးအောင်ကယီနီကယီနီထပ်ပြောမယ်ကယီနီသူအင်္ဂလိပ်မှာခရနီလို့ခေါ်တယ်ကရားလို့တခါမှတမိုင်းမှာမဖတ်ဘူးကျွန်တော်တို့ဒီဖာဆာဖာလာနဲ့အဲကျွန်တော်တို့ရဲ့မဆလာခစ်ဒီစစ်တက်ခစ်မှာသူကကြားဆိုပြီးခွဲပလိုက်တာဟုတ်တယ်ကျွန်တော်ကကိုမျိုးတော့မသိတာအခုဒီမှာဟိုမှာဖရန်စစ္စကိုဖရန်စစ်ဆက်သုံးမျိုးရှိတယ်ကြပကူးတဲ့ခလေကေဘာကေခူအမြကြီးပဲကီနီပီသာပြောမယ်ကယီနီပီတမိုင်းတျှောက်မှာကယီနီဆိုတာပဲရှိတယ်ကြားဆိုတာကဒီအခုနောက်ပိုင်းဂျင်းထည့်ခံရတဲ့နာဟုတ်ပြီခဏပြောတော့ဘယ်ရောက်သွားဆိုတော့ဒီကျွန်တော်တို့ရဲ့အဲကျွန်တော်တို့ရဲ့ဒီအဲဖြစ်အစနစ်ဆိုတဲ့သဘောတရားတော့ခွဲတန်းနေလာတာဆိုတော့ဘယ်သူမှအဲ့လောက်မနိုင်နဲ့တော့ဆိုတော့တို့ကအခုကသူခွဲပြီးမှအုပ်ချုပ်တယ်သူခွဲပြီးမှမေးတွေကိုလည်းခွဲပလိုက်ရဆိုတော့ဒီဖြစ်အသူကျင်းပမယ်ဖြစ်အစနစ်မှာ NLD ကိုလွတ်ပေးပြီး NLD ကိုပြန်ဝင်ပြိုင်ခိုင်းတော့မှာ NLD ကအရင်လိုအောင်လိုမျိုးတောင်းပြူကမ်းပြူမနိုင်နဲ့တော့ဘူး။ဘာဖြစ်လို့လဲဆိုတော့အခုဆိုကျွန်တော်တော့ Federal သွားမယ်လို့ပြောတဲ့ချိန်မှာသူ့ရဲ့ပြည်နယ်ကကီနီယာကီနီကိုမေးပေးတော့မှာဆိုတော့ကရင်ကကရင်ပါတီကိုမေးပေးတော့မှာအချင်းကချင်းပါတီကိုမေးပေးတော့မှာကချင်ကကချင်ပါတီကိုမေးပေးတော့မှာရှမ်းကရှမ်းပါတီကိုမေးပေးတော့မှာမွန်ကမွန်ပါတီကိုမေးပေးတော့မှာရခိုင်ကရခိုင်ပါတီကိုမေးပေးတော့မှာအရင်တော့ကျွန်တော်တို့က NLD ကိုဝိုင်းပေးကြတယ်ကချင်ရောကရားရောကရင်ရောချင်းကရင်နီရောချင်းရောမွန်ရောဝိုင်းပေးတယ်ဆိုတာကကျွန်တော်တို့ဒီစစ်တပ်ကိုကြည့်လို့မရသူ့ကိုပြိုင်နေအောင်ဆိုပြီးကျွန်တော်တို့က NLD ကိုမေးပေးပလိုက်တာ NLD ကိုမေးပေးပလိုက်တာဆိုတော့ကျွန်တော်တို့ NLD လွတ်တော်အမှတ်တွေလည်းအဲ့ဒါကွဲနေအောင်တည်ရတယ်ကျွန်တော် NLD ကအရင်တော်နေလို့တတ်နေလို့ကျွန်တော်တို့ကမေးပေးတာမဟုတ်ဘူးကျွန်တော်တို့ကတော်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီကိုကျွန်တော်တို့ကမေးပေးတယ်ဆိုတာဟောကောင်တွေကိုကြည့်လို့မရတော့ဟောကောင်တွေကိုကျွန်တော်တို့နိုင်မရမယ်လို့ကျွန်တော်တို့ဆုံးဖြတ်ပြီးမှကျွန်တော်တို့ကဒီမိုကရေစီလိုလားလို့ NLD ကိုမေးပေးလိုက်တာအဲ့ဒါတချို့ငပိန်လို့တော်မှတ် NLD တွေကသွေးနေချင်းတက်ပြီးမှဆရာကြီးလုပ်ပြီးမှကိုသူများလေးစားတဲ့ဟာကိုမလေးစားအောင်လုတ်ချသွားတာထားလဲတော့ဒါတော့ထားလဲတော့ဆိုတော့အခုနောက်အခုလုတ်တဲ့သူတို့ကခရိုင်တွေပြန်တိုးသားတယ်သွေးခွဲပြီးအုပ်ချုပ်ပြီးမှသွေးခွဲပြတ်တော့ PR စနစ်နဲ့PR စနစ်နဲ့ယူကောပေါ်ပြန်လို့ဆိုဘယ်သူမှမနိုင်နိုင်တော့ဘူးဆိုတော့သူ့ရဲ့အောက်ခြေမှာအခုသူ့ရဲ့နောက်မှာပါနေတဲ့လူတွေအခုပြီးသူစစ်လာဘာလာညာလာဘာလူမျိုးလာဟိုရေးရဝန်ကြီးအခုဆိုမှကချီမှာဆိုရှန်နီဆိုပြီးရေးရဝန်ကြီးတွေးခွဲထားတယ်သူတို့ကဟိုစီလူလာစီစီတော့မှလူပြီးလာခဲ့တယ်စီလူလာဆွေမင်းတို့ပါတော့နော်တွေးခွဲမင်းတို့လीဆိုအဲ့လိုမျိုးနဲ့သူကအကုန်လုံးကိုသူ့လူတွေကိုနေရာတကာကိုခွဲထည့်ထားတယ်နေရာတကာမှာအကုန်လုံးထည့်ထားပြီးမှသူက PR ဆိုပြီးသူရဲ့တူတဲ့တူတဲ့ဒီကောင်တွေဒီကောင်တွေတခိုးတမျှချဘိုးတွေလူတမသိင်းကြီးရွာမီရှုတဲ့ပြီးသူမျက်နာမကြည့်တဲ့လူတွေကိုသူကစုပေါင်းပြီးမှသူတို့ကညှဉ်းပန်းဖွဲ့ပြီးမှငါတို့ဒီမိုဘက်တို့သားတွေကိုပြန်နှစ်ကွမှာပြန်နှစ်ကွမှာဒီကောင်တွေက PR ဆိုတော့ဆိုတော့ကျွန်တော်တို့ကြည့်ရပဲဘုကျွန်တော်ထင်တယ်တော့အောင်ဆန်းစုကြည့်ကိုကျွန်တော်ထင်တယ်ဆက်တလပိုင်းနဲ့ဆက်နလပိုင်းပေါ့နော်ခရစ်စမတ်မတိုက်ခင်မှာတော်ဆန်းစုကြည်ကိုလွတ်လိမ့်မယ်လို့ကျွန်တော်ထင်တယ်။နောက်အကြဆုံးပေါ့နော်။နောက်အကြဆုံးပပဖာလဲတော့မလုပ်ပါနဲ့။အဟုတ်တယ်။
ဟုတ်တယ်ကျွန်တော်ရှာနေတာကရားလို့တခါမှမဟုတ်ဘူးကျွန်တော်ရှာနေတာကရင်နေလို့ပဲခေါ်တယ်ကရင်နေလို့ပဲခေါ်တယ်ပြပါကျွန်တော်ထင်တာဘောနော်ခရစ်စမတ်မတိုင်ခင်မှာနောက်အကြဆုံးခရစ်စမတ်မတိုင်ခင်မှာတော့အောင်ဆန်းစုကြည်ကိုသူတို့လူပယ်လိမ့်မယ်လို့ကျွန်တော်ထင်တယ် ဘာဖြစ်လို့ဆိုရင်ကျွန်တော်တမိုင်းပြန်ကြည့်တယ်ဗောနော်ကျွန်တော်ဖြတ်တန်းခဲ့တဲ့ရှစ်ဆယ်ရှစ်ကနေကျွန်တော်ပြန်ဖတ်လာပြန်ဖတ်တယ်ရှစ်ရှစ်ပြောမေကွန်ဟောင်းပြန်ဖြေတယ်ဗောနော်ကျွန်တော်အရင်တော့ဆေးရန်ဖြေတော့မေကွန်ဟောင်း၄၅စုံအလူကျက်သားရဲ့အောင်းနေလေဟုတ်တယ်ဟုတ်မေကွန်ဟောင်းနေမေကွန်ဟောင်း၄၅၄၅စုံလောက်အလူကျက်တိချာပါကျက်လို့ရတယ်မေကွန်ဟောင်းပြန်ကြည့်တယ်
တယ်ဒီကောင်စီလူလာတယ်ဒူးလေးဒူးလေးပါတယ်ဆိုတော့ကျွန်တော်မေကွန်ဟောင်းပြန်ကြည့်တယ်မေကွန်ဟောင်းဖြည့်ခဲ့တယ်ခစ်တခစ်ရှိတယ်ဆိုတော့ကျွန်တော်မေကွန်ဟောင်းပြန်ကြည့်တဲ့အချိန်မှာ88နောက်ပိုင်းမေကွန်ဟောင်းတွေကိုကျွန်တော်တစ်ခုပြီးတစ်ခုပြန်လိုက်ကြည့်တဲ့အချိန်ဒီမေကွန်တွေကြည့်တဲ့အချိန်မှာဒီမေကွန်ကဟုတ်တယ်ပြန်လည်ချင်းခါအဲ့ဒီပြန်လည်ချင်းခါမေကွန်ဟောင်း၅စုံလောက်ကိုကြည့်လိုက်ချင်းမှာတောင်ဆန်းစုကြည့်ကိုအလဲသူလည်း၅စုံချက်ပြုတ်အောင်ခဲ့ပါကျွန်တော်တယောက်ထင်းလားလို့အဖို့ရှိပြဖို့ရတယ်ဆောကျွန်တော်မေကွန်ဟောင်းပြန်ကြည့်တဲ့ချိန်မှာကျွန်တော်တို့2023ယူကောက်ပွဲကိုစောလဲလွတ်မှာမဟုတ်ဘူးကပ်ပြီးလွတ်မှာကပ်ပြီးလွတ်ပြီးမှအတက်တုတ်ရိုက်ပြီးမှတကယ်လို့ယူကော့ပွဲဝင်မယ်ဆိုလဲတက်တုတ်ရိုက်ပေါ့အဲဒီမှာဆူဆန်ဘော်ဒါဆောင်ကအကြောင်းထွက်တယ်ဆူဆန်အကြောင်းထွက်တယ်ပိုင်တိတ်တိတော့ဆူဆန်အုပ်စုတယ်မေကွန်ဟောင်းချက်ခဲ့လို့တယ်ဆင်းဦးဆိုးနေတော့ဆူဆန်အုပ်စုတွေပိုင်ဆရာလိုက်ရဲ့တပည့်တွေဆရာလိုက်ရဲ့တပည့်တွေမင်းမျိုးဆူဆာအုပ်စုတွေဘယ်တနည်းပါလဲမသိဆရာလာရတဲ့ဘယ်စရာဒီမေကွန်ဟောင်းကိုကြည့်တဲ့အချိန်မှာစီယုံရဲ့လဲစင်ချင်မရကောင်းကောင်းမွန်မွန်လဲတိုက်ပင်ချင်မရလဲတက်တုတ်ရိုက်ပြီးမှသူကကတ်ပြီးမှလွတ်လိမ့်မယ်အာမလဲဦးနာစပေါ်လေးဝင်ဆိုတော့ဒီအလဲရှာလဲတဲ့ဘယ်ဘယ်ရမလဲနော်ဟာစပိုင်းရဆိုနင်းနေဒီစရစပိုင်းရအောင်ဆိုရနော်ဆရာအောင်ကအော်ပါရှာပါလေပေါကတည်တဲ့ရှာမိနေပြီကျွန်တော်ထားလိုက်တော့မြေမြူတားတယ်မြေမြူတားတယ်ဟမ်ချယ်ရီလန်ထင်းမှာကို့မူကဲရှူပြီးမှအမင်းနဲ့ချယ်ရီလန်ထင်းအုတ်ခုမှာဂီတာလေးတကောင်ကောင်နဲ့ထိုင်ခဲ့တာဒီဖုန်းကြီးဟေးဒီဖုန်းကြီးဟုတ်ပြီတွေ့ရတော့ဝမ်းတာတယ်ဟုတ်ပြီဆရာကျော်စောတပည့်တော်နော်ဆိုတော့ဟုတ်ပြီဆိုတော့ကျွန်တော်တို့2017ပေါ့နော်2017မြေကွန်းကိုကြည့်တယ်2015မြေကွန်းကိုကြည့်တယ်အာအများကြီးပဲနော်ဆရာတူတယ်ဟုတ်ပြီဆရာဒီမေကွန်းကိုကြည့်တဲ့အချိန်မှာဒီမေကွန်းကိုကြည့်တဲ့အချိန်မှာအဖေကတွေ့နေတော့ဘာကြောင့်လဲဒေါ်ဆန်းစုကြည်ကိုအဆုံးဆုံးလွတ်နိုင်ရင်တို့ဆေလောက်ပဲနဲ့နောက်အကြဆုံးတော့ခရစ်စမတ်မတိုက်ခင်လွတ်လာနိုင်တယ်နော်ခရစ်စမတ်မတိုက်ခင်လွတ်လာနိုင်တယ်လွတ်လာနိုင်တယ်ခရစ်စမတ်မတိုက်ခင်ပေါ့နော်ကိုမူကေရှုချလာလာကန်ကြရ
มาเลยอามาเลยจ้องถอยเลยลุไม่เลยนี่งานเนี่ยมาจ้องตุยอะไรหรออ้าวไปจ้องมาเลยมาขันไอ้ลูกเลยงานว่าอามาเลยจ้องถอยกว่ามาเลยจ้องถอยเสียมาหน่อยไม่เลยจ้องเสียมาเลยมีที่มีเลยเดียวนะตุยตุยเยอะจังอ่ะอ่ะอ่ะมันนี่บ้า มันนี่บ่ฮอบบี้ฮอบบี้อ่ะมาเลียเสียมาว่าอ่านี่ละมูฮอนี่ลูกเมนูจ้องเท่าไหร่ไม่เอาอยู่วะอ๋อนี่ละมูมาเลยนั่งกรองเสียมานั่งกรองจ้องอะไรจ้องทุกข์ใครอ่ะมันนี่ยาวด้วยเลยเนาะมันนี่จ้องฉันรู้ที่ตรงนี้กูจะพูดแต่จ้องทุกข์เลยแต่จ้องตัวเนาะ อามาติจ้องเท่าไหร่ก็สิละอามาติจ้องเท่าไหร่จ้องอามาติจ้องมาอามาติจ้องมาสอทุอามาติจ้องเท่าไหร่ล่ะสรุปจ้องอามาติจ้องเท่ามาสาสูดบุกสิเลยไม่มีอะไรฮอสูดีสูดอจูจูฮอฮาวดีฮาวดอจาบอกฮอใหญ่ดีใหญ่ดอลูบู อ่ะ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 อ่
တွေ့ရတာဒီကကျွန်တော်လည်းအသက်30လောက်ပြန်ငယ်တော့လို့ခံစားရသည်လားလွမ်းနေပါမိမျိုးတရားတော့ဒီတစ်ခါတော့ပြန်တွေ့ကြတော့เนาะကျွန်တော်မိမျိုးကြောင်းထွက်တယ်ကဲမန်လေးဖက်ပြန်လေးကြည့်အောင်မန်လေးဖက်မန်လေးဖက်ပြန်လေးကြည့်အောင်เนาะအလေတော့ကြည့်ကြည့်ဒီဗီဒီယိုပါတို့ကြပေါ့တပည့်တွေပါမရှိဘူးလားဒေါ်လူဘူးတပည့်တွေပါဆိုတော့မန်လေးဖက်ပြန်လေးကြည့်အောင်เนาะဆိုတော့မြန်မာစာဦးမျိုးအောင်ပထွေဦးလာဝဲဦးအေးလေးစာဦးတန်ညွန့်ဤကိုအောင်ကြီးနာမည်ရအရင်ယူလိုက်လည်းမကောင်းတော့เนาะမန်လေးမှာအဲ့ဆရာကြီးတွေနာမည်ကြည့်ဆိုရင်ဒီကောင်တကယ်ဆရာကြီးတွေပဲကြည့်ရှိလောကမှာဆရာကြီးတွေဝိတူရာလို့ဆိုတာအရင်တော့သူတို့ကတိတ်မပေါက်ခင်ကြတယ်ဟောနော်ဟာလေတော့ကျွန်တော်ကပကြီးဝန်ထက်ကအေးမေတ္တာဒီနေ့ဆိုင်စားပြီးကြီးလာတာဟုတ်ပြီဟုတ်ပြီဟုတ်ပြီအခုကျွန်တော်ဘယ်ပြန်သွားရအောင်မေကွန်ဟောင်းပြန်ဖြေရအောင်ဆိုတော့ကျွန်တော်ထင်တာအာမလေးချောင်းပြောရင်ဇလတ်ရဲရှည်လို့ပါထားလိုက်တော့စင်ပန်းကိုပူတတိယစင်ပန်းကိုပူတတိယကျွန်တော်ရဲ့နှလုံးသားချက်ကြွေမွေးရမင်းကစင်ပန်းဟုတ်ပြီစတော့ကျွန်တော်ထင်တယ်ဒီဆေလာပိုင်ဆက်တိဆင်းနေလောက်မှာကျွန်တော်တောင်းဆန်းစုကြည်အာဟုတ်တော့ဥအောင်ဝေးကမ်စီဥအောင်ဝေးဟုတ်ပြီအာတိတ်တီးတာပေါ့ရန်တီးတယ်လို့တော့ပြောတယ်ခဏတော့ကျွန်တော်တီးတဲ့လူကိုလိုက်ဖားနေပါဆိုလို့ကျွန်တော်တီးတဲ့လူကိုလိုက်ဖားနေပါဆိုလို့ဟုတ်ပြီဟုတ်ပြီဆိုတော့ကျွန်တော်ထင်တယ်ဒီ
Dina town a cinema. A goosey lay goose and I dumb lonely. A hood off. You did tell you, Dutch, you love it. So, Christmas. Patinya, ciroye memory dia. Malay yang lain, memu yang lain, Malay yang lain, Dayu yang lain, ah Dayu. Miao bi yang lain dia. Ciroye memory dia, wale. Ah, mahamnya amali. Ha, mewri dah lah tu ini lah. Mew piah dengan ciri si lah ram dia. Ciro malay dari aku lah longan sih piah ciro borai. Piah lah dia kalau tua si masuk tu. Ciro mah piah lah. Jauh sekarang ciro rukim mah. New mesti dia ule, jono ambil leyo asir le, jauh sekarang macam jono ngasih naik le, engel le bide, mana ada jauh sekarang ni le guiri berusah, so aku mah jauh sekarang new kita le, ule biar le malay di dia le cima yang biar le, macam mana dah yom ada mai mai bidan le. Michina ada kecizu, mai mai di dan lea. Niao bin surah lo, senalan setulah lo, cina lo cili kere ni ari bilai. Cina lo tayu dah le niao bin ya. Obi, ha, tua cina ni apa yang lo dia ka, dekai. Tayu, ha ni lo le, tayu mah aku mici sah lewa. Tayu mah mici sah mayong no udin. Luin mayong lo. Ni, aku kima wed lewa, mici udin lah. Efaring. Efaring ni jangan lu king, cang su biao sih ye, dua tiri lor, dua dua le guai ni bi. Hobi, ke, tua, biar tua ya, biar tua ya, no, hobi. So jangan lu, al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 a, malay dale, tobi, malay dale, mebiu dale, tobi. Tobi, tu aja ni lambian tu ayam. So cina lo, mungkin hampir ciri aja mah. Mungkin hampir ciri aja mah. Pihak tuan ni. Pihak bahaya ni so, dalam satu jam, udah nak tahu ni seni tu mah. Nama jasun Christmas mana aje, luya lima. Terus ya ke sahaja, mungkin hampir jasun luya lima. Or di cangkang luma lura, cina lo, kucam hura mesti ule. Pati pun kima, kena ni, adi cing tua lu ya bilai ni, dosen alam bawa. Ti punu kima saya bina mah, ku hari lino, ingat mah bersih le. Cuma hari lino berita dia. Malu kongu mswelane, gypsy di sini ni, terus dapat jahkir le, mana, hobi thalai lo. So cina lo, Ajang cina lo, adika, teruka, dong san suci ya, wepepe le. So dong san suci wo, dong san suci wo, teruka, lugu lule me. Di yukang boi mada ikima, lubi ma kesale me. Po dong san suci wo, babilo luma le so, tuwa, tui kwe me, jaro dong san suci wo lesa le usu, jaro, ma te ma, dong san suci wo mong le usu ne,
လေးစားတဲ့ဥစုကိုသူကသူခွဲလို့မှာဟာဘီဥစုတွေကမပြီးသေးဘူးခဏနေဦးမင်းတို့ငါချက်ယူဂွေးတောက်ရွက်တခွဲလာပို့ပေးခက်လိုက်တယ်မင်းပိစံမင်းပိစံတခွဲနဲ့ချက်ယူဂွေးတောက်ရွက်တခွဲလာပို့ခက်လိုက်တယ်နော်ဆိုတော့ဆိုတော့ကျွန်တော်တို့တော့ကစားမှာကစားချင်မှာကျွန်တော်တို့ဗမာလူထုရဲ့အင်အားကိုတော့ခွဲပြစ်မှာခွဲပြစ်ပြစ်မှာ NLD ကိုရေမွေဖြစ်အောင်လုပ်လိုက်မှာအဓိကသူကအဓိကတော့ NLD ပဲ NLD NLD ပျောက်ရေပဲ NLD ပျောက်ပြတ်တုံးရေပဲဆိုတော့သူက NLD ကိုရေမွေဖြစ်အောင်တော့လုပ်မှာကစားမှာဆိုတော့2015ပုံစံမျိုး2018ကိုကျွန်တော်အရင်တော့ပြောတဲ့အတိုင်းလေဒီကောင်တွေလုတ်လိမ့်မယ်နော်ဒီကောင်တွေလုတ်လိမ့်မယ်နော်ကျွန်တော်တောက်လျှောက်ပြောနေတဲ့စကားတစ်ခုရှိတယ်သူတို့ဖက်ဒရယ်မကလို့ဖက်ဒရယ်ထဲပူတဲ့အရာတွေပေးလာနေတယ်နော်လို့ဒီချင်းခါတော့ကျွန်တော်ပြောခဲ့ဘူးလေပြီးမှမင်းစောလုံးကကျွန်တော်စကားကိုသူကခိုးပြီးမှတုံးနေတယ်တည်စားရှင်းလင်းပွဲမှာမင်းစောလုံးမင်းငါတိုင်ရိုက်မယ်နော်မင်းမင်းစော်လုံးကတတိစာရှင်းလင်းပွဲမှာကျွန်တော်စကားကိုခိုးသုံးတယ်နိုင်ငံရေးမှာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးတဲ့ကြည်စံဒီကောင်အရှက်မရှိမင်းဒီစကားပြောလိမ့်မယ်ဆိုတာတိတယ်လားတနည်းပြည့်ပြီတိလားမင်းစော်လုံးပဲနိုင်ငံရေးမှာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးတဲ့ကြည်စံတိတိတော့ဘောမင်းဒီအကြောင်းပြောမယ်ဆိုတာဒီလမ်းပဲခင်းမယ်ဆိုတာတိထားတယ်တိထားတယ်တိထားတဲ့အကြောင်းကျွန်တော်ကNLD ကိုမုန်းလို့မဟုတ်ဘူးအရန်ချစ်တယ်ဆိုတော့သူတို့ဒီလန်းခင်းမယ်နော် NLD နင်တို့သူတို့ရှိုးခေါ်ရိုက်မယ်နော်ရှိုးခေါ်ရိုက်မယ်နော်ရိုက်ပြီးနောက်ဆုံးဒီလန်းချောင်းပဲနေလိမ့်မယ်အဲကြောင့်နင်တို့တတိထားတတိထားတတိထား NLD ကိုချစ်လွန်းလို့နင်တို့ကိုရေမွေဖြစ်အောင်မေးစော်လုံးကလုတ်လိမ့်မယ်တော့လို့ကျွန်တော်တောက်လျှောက်ပြောခဲ့တာဆိုတော့အခုကြည်စံနိုင်ငံရေးမှာမဖြစ်နိုင်အောင်ဆိုတာမရှိဘူးတော်ဆန်းစုကြည်ကိုအတွေ့ခွင်တောင်းတယ်တွေ့ခွင်တောင်းတယ်မပေးဘူးတင်းထားတယ်နောက်ဆုံးကြမှာတောင်ဆန်းစုကြည်နဲ့အဲကျွန်တော်တို့အာရှအဖွဲ့နဲ့တွေ့ခွင်ပေးလိုက်ပြီဆိုတော့တနိုင်ငံတော့လက်ခုတည်ရဲ့အမေစုလွတ်လာပြီအမေစုဆိုပြီးစိတ်တွေကရှော့လိုက်ပြီကြီးစံကြီးစုရှင်ထင်ဦးမှာမင်းစော်လုံးပြမအမျိုးမျိုးပေါ့အင်မတန်ဆူဝါတဲ့အရာတွေဖြစ်လာနေတယ်ဆူဝါတဲ့အရာတွေဖြစ်လာနေဆိုတော့ကျွန်တော်ပြောပြချင်တာတခုကတော့ဒီ2008အောက်မှာရွေးကောက်ပွဲဝင်မဲ့ဖို့ဆုံးဖြတ်ထားတဲ့ကျွန်တော်တိုင်းရင်းသားပါတီတွေဗမာပါတီတွေရှီတိမြပါတီတွေနင်တို့တည်တည်ထားပါပြီးမှကျွန်တော်အခုမွန်ပါတီတွေဒီမေဇော်လုံးတို့အုပ်စုနဲ့မအားလာနဲ့ပေါင်းပြီးဒီပြာစနစ်ရွေးကောက်ပွဲဝင်ချင်တဲ့လူတွေကျွန်တော်တို့ရှမ်းပါတီတွေကျွန်တော်တို့ရခိုင်ပါတီတွေကျွန်တော်တို့တခြားမြို့နယ်စုပါတီတွေကိုကျွန်တော်ပြောချင်တယ်တစ်ချက်တော့ပြောချင်တယ်ဒီကောင်တွေကလူမဟုတ်ဘူးတော့ဒီကောင်တွေလူစိတ်မရှိဘူးကျွန်တော်တခုပြောမယ်သူတို့ဗမာအချင်းချင်းတော့သူတို့ဗုဒ္ဓဘာသာအချင်းချင်းတော့ပြီးမှစကိုင်းတိုင်းဆိုတာမြန်မာစစ်တပ်ရဲ့စစ်သားရရှိမှုစစ်သားထုတ်လုပ်ပေးတဲ့အတိုင်းစကိုင်းတော်စစ်သား600ခန်းနှုန်းလောက်ကစကိုင်းကနေရတယ်တော်သူတို့ဗမာအချင်းချင်းတော်သူတို့ဗုဒ္ဓဘာသာအချင်းချင်းတော်မှာရက်ရက်ဆက်ဆက်မီးလောင်တိုက်သွေးပြီးတတ်နေကြတယ်မင်းတို့မွန်တွေလောက်ကတနာတယ်တိလားသူတို့ဗမာအချင်းချင်းတော်မှာဇန်တူသားစားပြီးမှမီးလောင်တိုက်သွေးမတင်းချင်းခေါင်းဖြတ်တတ်နေတယ်ဒီစစ်တပ်နဲ့မင်းတို့ကငင်းချင်ရင်ဆွေးနွေးပြီးရွေးကောက်ပွဲဝင်မယ်ဆိုတော့မင်းတို့ရှမ်းတွေလောက်တော့တနာတယ်ဒီလားအစင်းတော်ကြိုက်စားမှာမင်းတို့ရခိုင်တွေလောက်တော့တနာတယ်မင်းတို့ဒီဒီထားမင်းတို့ခံရလိမ့်မယ်ဒီလားဒီစစ်တပ်ကိုယုံတဲ့လူတိုင်းဟာထင်းမင်းမစားတဲ့လူတွေအုံနောက်မရှိတဲ့လူဒီစစ်တပ်ကိုယုံတဲ့လူဟာလူလူတော့မခေါ်ထိုက်တဲ့လူလူ
ตลอดลูซิกไม่ใช่เลยลูริโอยုံเนี่ยมิ้นโนมวนปาร์ตี้ด้วยชั้นปาร์ตี้ด้วยปออปาร์ตี้ด้วยมิ้นโนเล่าတော့ตนาเลยดิล่ะหลูမျိုးมิ้นโนหลูမျိုးหลูမျိုးไม่ตู่ได้ลูริโอตนาเลยดิล่ะตัวเนี้ยซินคอนอสิ้นหนองมาตู่ซาเลยมั้ยตรุบมาอฉินๆหนองถ้าเปล่ามั้ยมิ้นโนมวนด้วยปออด้วยชั้นด้วยยะคายปาร์ตี้อ่ะชู่ด้วยตะชาปาร์ตี้ด้วยตะชาต้ายนาปาร์ตี้ด้วยชิ้นปาร์ตี้ด้วยตะดิถ้า เมนูบะมาอฉินๆหนองมากยุไม่ใส่หูมีหลองไต่ด้วยล่ะเนาะบะมาอฉินๆหนองตรุบะมาอฉินๆหนองบะมาอฉินๆหนองมากองบาผัดตัดน่ะดิกองเลยเมนูหลูหลูမျိုးช้าฤทธิ์สรอะสิ้งหนองมาตู่ซาเลยมั้ยมัธาเมนูเมนูอกုံลงอสิ้งหนองตู่ซาคาย มาลาหูปาร์ตี้แล้วป่ะเฮาเนี่ยมิโนลาหูฤทธิ์สนอะยูบาสุบยุบลงตอกมาตรุกี่กองนี้สิมาหลูမျိုးแล้วไม่ရှိหูบาตาแล้วไม่ရှိหูตรุอโจอะด้วยสู่หลูได้กูฉะนี้เนี่ยหลูเลยมิโนลีสูฤทธิ์มิโนชะนี่ฤทธิ์สรแล้วเลยเมดีกองฤทธิ์มิซีเนเท่ทีล่ะ นี่เนาะบะมาฉิฉิเรามาบีนั่นเนาะมีโนมีโนลีสูฤทธิ์คริยาเนี่ยโซเมซีเนี่ยเอาเทอะอสิ้งตองตู่ซามางะปี้เองเนี่ยตู่ซามาดิกองสีลูลาดิดิถาเมเนาะสรุปจนเราก็อะคู่อ่ะที่ PR มาตรุก็อานาเมดะหลูฤทธิ์ตรุเยอะอจูซีปัวฤทธิ์อะตวยเวตรุก็ PR โก ဘသူမှသုံတယောက်ကအာနာမရနိုင်အောင်NLD မကလို့မဘသူပဲလာလာဘသူမှအာနာမရနိုင်တော့ဘသူမှအာနာမရနိုင်NLD ဝန်ပြန်ချိမယုံဘူးဝန်ပြန်ချိစိတ်ချလုံးဝမနိုင်ဘူး NLD ဆိုတော့ကျွန်တော်တို့ကသူတို့ရဲ့ ကျွန်တော်ကျွန်တော်အဲ PNO လို့ပြောမှာကျွန်တော်ပါဇက်ကျွန်တော်တနာတယ်ဒီလားဘလို့ဦးမတော်မရှိဘူးလားမသိဘူးဆိုတော့ဘသူကမနိုင်အောင်လုပ်ထားတယ်ကျွန်တော်ကျွန်တော်တို့ကဒီအခင်းအချင်းကဒီအခင်းအချင်းကကဘာကနေသူတို့ကိုအတိအမှတ်ပြုတ်နေတဲ့အချင်းချင်းဖြစ်တယ်ဘာဖြစ်ပေါ့နော်ရှော်ပေးနေကဘာလဲ เออพี่พี่ยอกินชายพี่ยอลูมตันพี่ยอไต้กวยไม่ใช่พี่ยอสุบิตรุก็ต้นตัดเลยตรุก็ดีกบ้ามีชุขาแล้วตรุเองมาไม่รู้ดาไม่ได้จิขาแล้วตรุอเมริกันเนี่ยไม่รู้อาเซียนเนี่ยไม่รู้ยัวมีชุขาแล้วตรุอาเซียนเนี่ยไม่รู้งารู้กระชิงกระยากินชิงงารู้มองมาดิขายอ่ะสรุปจารุสุสุเนี่ยไม่เพียงพี่ยอตรุก็อกโลตบอดูไล่เลยมั้ยตรุท้องซั้นสุจิโหทุบปะไล่อ่ะเนี่ยกบ้าก็ ညင်တယ်တိလားတောင်ဆန်းစုကြည်ကိုလွတ်ပေးတဲ့နဲ့အာဆီယံကတော့ငေါင်အီယူကတော့ငေါင်အမေရိကန်ကတော့ငေါင်ညင်သွားလိမ့်မယ်ထပ်ပြောမယ်တောင်ဆန်းစုကြည်ကိုလွတ်ပေးလိုက်တဲ့နဲ့အာဆီယံကတော့လည်းပါဇက်ပိတ်သွားလိမ့်မယ်အီယူလည်းပါဇက်ပိတ်သွားလိမ့်မယ်အမေရိကန်လည်းပါဇက်ပိတ်သွားလိမ့်မယ် ထပ်ပြောမယ်တောအောင်ဆန်းစုကြည်ကိုလွတ်ပေးတဲ့နဲ့အာဆီယံလည်းပါဇက်ပိတ်သွားလိမ့်မယ်အီယူလည်းပါဇက်ပိတ်သွားလိမ့်မယ်အမေရိကန်လည်းပါဇက်ပိတ်သွားလိမ့်မယ်ယူအန်လည်းပါဇက်ပိတ်သွားလိမ့်မယ်ဒါပဲထပ်ပြောမယ်တောအောင်ဆန်းစုကြည်ကိုလွတ်လွတ်လပ်လပ်ဖန်ထားတဲ့နိုင်ငံရေးသမားတွေကျွန်တော်တို့တမ္မတာကြီးဦးမင်းကအစအကုန်လုံးကိုလွတ်ပေးတဲ့နဲ့ อาเซียนเลยประจับปิดตัวเลยมั้ยอียูเลยประจับปิดตัวเลยมั้ยอเมริกันเลยประจับปิดตัวเลยมั้ยยูเอ็นก็อาซาประจับปิดตัวเลยมั้ยติ๊กไม่จ่าတော့อะคู่จุนไลออกัสเซปเทมเบอร์ออกตุบาโนเวมเบอร์ดิเซมเบอร์อฉิงติ๊กไม่ရှိတော့ตรุนอกซุงเว็บเพจทุกอย่างทุกตัวมั้ยไม่ยอมยินสร้างจิตองซันสุจิ အပြင်ကိုလွတ်လိုက်တဲ့နဲ့လွတ်လွတ်လပ်လပ်နေရတဲ့နဲ့ဖမ်းဆီးခံတယ်လွတ်တော်မှတ်တယ်လွတ်တဲ့နေ့က
能够到了也嘛，夜夜来来对嘴嘛，虽然想不起，第四呢还没跳出来，第五百多呢都外老个不是背多哩，他表妹，他表妹，唐山书记古六的呢，有俺嘞不是背哩嘛，伊有嘞不是背哩嘛，阿西安嘞不是背哩嘛，阿美国嘞不是背哩嘛。对嘴嘛，虽然是没事，没定时的没撇，也都不往那边说的。乌苏，俺都俺都乌苏不，俺先看懂了。龙娃啊，有怪年段里面，一样娃呢，和噜噜滴噜噜呢，啊，有怪年段里面。所以去了那个一点啊，钱那个，撇了没下午，去了多少上不了。哎，你没有骗了没？看见我经常说啊，太少么啦？假如提起嘛，受骗了没？第二个，假如爱牛鸡要爱牛西西要受骗嘛呀了没？没骗那不如没听呢咯。那个白爸妈那个爷的妈妈，白爸妈那个爷的妈妈，把白爸妈比都没叫人爹嘛，血比汤似的。爸妈比那婆媳也是比农村那的路，武昌比农村的路，爹妈们媳妇，欣赏几秒，就让表妹了，就让表妹了。啊，我爸妈那个也他妈的天嘛，俺那的路道嘛白皮皮，俺有钱路道嘛的白皮皮，爸妈那个也把地的白皮皮，不都嘛？就让路，西北塘市的那段起来路白表白买了。爸妈比你拍西部，爸妈有你了。爸妈比你拍西部，啊，但他他妈穿不了。啊，土的片，爸妈那个也他妈的，爸妈比你拍西部，啊，但他他妈穿不了。被罗比嘛穿不了，被 NUG 罗比，被 NLD 罗比嘛，爸妈比你拍西业务，啊，但穿不了。巴比罗吉诺大我表呢来是，不是背来的。哎，你阿蛋没退的路了，不是背来的，不都这个，不都这个，哎，你爸妈路出嘛，那钱怪多的嘛。但巴蒂路口的，今儿爸妈见识的，今儿 PDF 的，今儿我嘛，巴卡达路到他第三山路，今儿古松卡路，今儿爸妈见识的哇，今儿在那的他妈要那的，他给没比嘛，阿爹背来的，今儿爸妈见识的呢。爸妈路途路几百呢？那钱怪多了没？那钱，那破皮多了没？爸妈路途嘛，那破。那破皮呢 ？CDM 的啊，那么高，多少倍嘛？什么庙嘛？龙龙花皮多嘛？所以经常说啊，爱的啊钱那个，经常说啊，少不啦。哎，你阿钱呢？就让路上不啦？那么好耶！哎，你阿钱呢？都盘一一些些盘地面钱哦，就让路太上不啦？就让路送偏了没？就让路比多的个啥？就让路 NUG 个送？就让路 CRP 个送？就让路 NLD 个送？就让上没？扒皮路来送？就让轮开的，没你老的，就让底下个面的，他们就让得比到。没铁路，没标步，啊，苦嘞！经常说摔摔了木屋，经常来清洁了不？灰色的苦清理嘞。哎呀，把嘞说了 ，NLD 个 NUCC 呢，太多比嘞闹嘛 ，NLD 个 NUCC 个呢，太多比嘞闹嘛。经常来嘞，哎，你没工喊我来来呢，白马多米来说了，唐山书记我唐干嘞，我标了一下，哎呀，苏宁来嘞，那个那个俺嘞是刚标来嘞，说白马经常官方都白来说。每座农业不是这个呢，那俺爷嘛没偏来无说，没修无说嘞，是干个？知道不？啊，几啊几巧巧色的。每座农路路苗路也不是这样的，那俺爷嘛没偏来了，爸妈没修无说嘞，是干退了个？哎，那知道啊？几啊几巧了呢？是干偏的？说了，知道不？哎，你啊，看见我知道不？台上边哪家看样么啦？那他们写过，对吧？
那不浪费冰冰的话，浪费冰冰。那他们写个故事还能买冰冰，把我们吐了。那拍都不敢听嘛，那拍都不敢听嘛，那拍都不敢播。人家写个人，这拍嘛，那拍这拍嘛，不准巧隆隆来的啊，那边角落东边角落，阿妈那敢崩塌了，后边听嘛。江西拍来滴滴来电台的时候，一滴江西有配备。江西那呢，朱砂为了拍都不读啥么了，不读啥么了。公社看侬外边边，爱的崩上去了，是咯？就那说爱的不敢弄得弄弄我鼻头啊嘛。你那汤西泼西泼我，就那说弄我来看侬没有？多少公社公也看侬外边边。就那说那汤西泼就那秘书来的，偏西来的，那么看到。那么看着，我都把那么看着。所以，经常的话，一点也看见过太少么啦，弄不好耶。经常的路去呢，啊难干嘛？一没当年轻呢，一没当表叔嘞，个亲个呀个姻亲，懵不嘛？一开想不，个亲个呀个姻亲不，个呀 sorry 个亲个姻你哟 ，no sorry sorry 个姻个姻你呢个呀，你不咋个？啊，真办的了，俺过来话啊，真办的了，给俺给俺路到靠边了，蘑菇给伊呢，给青给伊呢，青木不嘛也开香，就是忙的嘛的，别的嘛也没别的，别的嘛没改价的，因为在年前呢，费得来比汤师傅，像那地上也没，像地上没，哎，你年前呢费得来比汤师傅，地上铺盐水都苦白洗的。他苦白洗的，冰冰的奥利个，来比巴的奥利嘛么洗，冰冰的奥利，费得来个，那我写白麦白巴的白卤面片，阿哥拢冰个冰啊，过卤面白片的吧是，冰个冰啊，假如个冰个冰啊，第十档呢，第一类。The institution 的窟窿，我边过边偷啊！边边地有人嘛，就把爸妈们修。所以，爱的边边地有人，边买好的，边买呗，不读书，边买呗，不读嘛，两么考，边买，不读读点古点呗，边买呗。爱的米昂来了，我熟悉的就边买呗，他们都可惜的，其他路个。边拿着好的，边边掉的，就那表来后就来奥克斯的嘛，奥图巴努嘛，迪斯嘛，啊，钱没少，假如俺那超拉没少，啊，钱啊，俺那超拉了，是咯，你俺那超拉，对面我拍到上手机个，偷白边闹嘛，边没存的，啊，窟窿又没洗窿来着，没洗窿来着，就那路一哪里都是腰断嘛。说你经常路走也，我拍走路也，那俺一个上过没要去嘛？经常路阿面送边嘛？经常路不过阿面送边嘛？阳光阿面送边嘛？曼德林阿面送边嘛？经常路当南安路边过阿面边嘛呀？经常路不连边边也没呢，没呀不？阿青的第一呢，阿青的路过没上。阿青啊，一没得业绩的。阿青啊，一没得业绩的。你啊，拉阿对嘛？就那如果阿面送的那样龙，变嘛样的？个人嘛被变的龙没有，个人你嘛被变的龙没有，钱嘛被变的龙没有，世界嘛被变的龙没有。就那说变变的哦哟。就像说不顾阳光满的嘞，不顾阳光满的嘞，是顾面部找不到你样的个当我心里啊没听来了，表白了你样的个，就像说那偷鸡了，就像说你样的个都没有办法讲，就像说吧，变故变嘛样，啊面送变嘛样，一老就像我上路没样不，就像说嘛手也细的。经常路呀，收呀个 ，NUG， 送片切过，收呀个钱，经常路也 NUG 也收呀个，是的。
NUG 啊，苏亚加国业谈那个，底下会送片嘛 ？NUG 啊，苏亚加国业谈那个，他们那那问题出个阿明白呀嘛？今朝阿明白了没有？今朝今朝八七八七，今朝个阿娘在那有阿碰几遍，是吧？阿娘送今朝了哇？你偏偏掉了，你都如拍么烂片嘛？今朝如果阿因无数今朝如要我拍今朝如烂呀嘛？哎，路偏不对，今朝如谁不因的？今朝如个钱，个因你钱，莫一看相，个因谁里面谁不因的？哎，有几个阿面可呀嘛？可比嘛？谁不因的？苏西比嘛？今朝如阿面送兵嘛呀？面送兵嘛呀，所以今朝还有几嘞？地台湾今朝啊，反日路了，今朝阿北嘞，后头反日嘞也几嘞？地台湾今朝路个，从台来和路来呢，一路呢没压着，没压着。那俺大家嘛，端呢到他起码往俺多多，那俺大家路都路呢不是？到他所谓说讲嘛，路都路路路呢不是？反下嘞，我说的都是反下呢不是？他们进入 NUG 的快乐啊，一里天嘛来瞄你了没有？进入啊，面松啊，面松平来嘛也没，面松平嘛也没。不过么平的有么也不孬，不过个啊样啊业绩的呢，不过比阳光。曼德勒，曼德勒不够阳光，曼德勒不够阳光，哎呀，一级的了。假如啊，清定没写哦，啊，人表来地点没啦，哥话在哪里玩的？是说一吧，走路的嘞，看你今朝在哪来的啦？哎里，你帮你兵多，哎里弄兵多，没事没必偷看嘞，哎，有几把路路。嘛呢？研究机啊，一包呢，每人出来五十万嘞，得得死啦！哎，你也赔了，得哪来的啦？就话嘞，哎呀，得哪嘞？就是新加坡、卢梭啊，都拍天南塘啊，那拍不没啦？啊，来几波钱来了？啊，公路来几来新山来对口不？免税北边嘛，研究机一包呢，因为能出来出来下啊，没好不来，研究机俺都输呀。没，那你阿我阿来表呢没？个钱露出个，个钱的啊，在丹东的比有个钱的，喏，本来一路呢，连个桥顶了不是？你开一个没蛮的那么表没阳光那样的比，开一个那路哎啊一那翻日路比嘛。开业啊，路卡米带不会带的，啥别嘛家谱了没有？开业现在嘛，啥事也没细胞，几啥没细胞不属于。开门路不都是嘛路卡呢？今朝开业啊，不上路的路，啊路卡白铺了。后门的嘞是干一天新的，拉皮的嘛翻了叫不上叫那么表呢？别开业现在没有。给吧，古吧，三路来的，几三路来的，八三路来的，等哪路来的？啥事还没修了？我说别开，也是大门路，面也看舒服了。当然也等你交了来钱嘛。门路白苏呀，白那个也他妈白西坡他妈个，人家得了个，顶着山东山的羊背了。嘛，他开一杯血，这出来那了，啊，人那么样，哎呀，路是啊，江边是日新别的是吧？哎呀个，没路钱的路的，我叫的，啥么西的路的，有没有的？不啥么西路，河么西路，人那么西路，得给路钱的路啊，实在点嘛记不了，那当当出洋了，对啦。暖的羊皮嘛，到了一六年，是该打的。
你路路家里没洗过，哪里没洗的？是该哪里？哎呀，没漏气了，啊，江边吃白的卤牛的啊，人家没洗，没撇布，河南人没洗，没撇布，我也没洗，没撇布，我变了，啊，穿裤起来，也大裤起来路了，俺们表呢，俺也撇起不嘛，人家我也没洗路了，好的，穿撇起嘛，代表，俺来没看。 原来乌王山啊，俺说没有事，没路是吧？乌王山啊，对了嘛，不去昂山也对了嘛，到昂山书记有了，你说阿妹可了，阿妹打的咪没事不的了，阿表的钱嘛表到昂山书记，你那谁叫？一天嘛天台，阿哥汤的嘛天台，到昂山书记的钱嘛表不表？你说阿妹路没可能到昂山书记，没耽误的了。 唐山书记路，丽莎的，个巴龙丽莎的，一没当明白的明白我，没有阿妹阿妹路考了，没当我没有不骂的，俺要看没有不骂的，哪里没拿到？没有唐山书记阿妹路那么考的，没有嘛？昂山书记的对巴么了？我叫的。 俺路个，闽南路没有，阿妹阿妹呢？青皮裤么呢？他们那龙大的嘛，阿碧莲啥的，对了。这个俺要看嘛没有白马路没有的，闽南昂山队伍，恁那老太有啥嘛？闽南队的嘛，不过大的，阳光大的，蛮厉害的。 俺都也昂山书记，阿妹没考嘞，没咯，没咯不孤单嘞，没咯阳光单嘞，没咯蛮累单嘞，俺都也丽莎嘞，唐山书记，阿妹那么考嘞，阿妹没考嘞，没咯，俺都也不去昂山过，阿佩那么考嘞，没在乎，没咯了没有对讲嘞，没有嘞，他对不起嘞，没有嘞，没咯不孤单嘞，没咯阳光单嘞，蛮累单嘞。 你喏，对面你兵你暴露去了，内容内在了，对啦。一天，苏的十个路线考呀嘛，没喏。没喏，对啦。开一日到天当天嘛，都是NLD联盟部，爸妈是看上官样嘛表，到昂山书记每年有到天当天嘛，表母呢，让俺给母破壁 ，Happy Birthday。 阿妹叔叔比对面老大了，没那么羡慕了。个亲戚大人，个亲戚大人 ，KIA 人，当天嘛，当三十九 ，Happy Birthday 的亲属大人，这个。 表呢？不过阳光蛮得嘞，不过阳光蛮得嘞。别你那NLD啊嘛对，没那NUG啊和巴罗比对啦，巴拉阿美苏，每年都代表公表是干的表表，没那我叫的。到昂山书记说啊，英格兰嘛，个爸妈啊，刚送这个都代表啊，刚送不伢呢，奴婢以前苏醒啊。 手别打来的，你妈那个嘛，都不话我，咱俩没有了。米大叔啊，怪看的，要家对了，让别人要了。都打的米对的了，都啊，都没那样的呢。手别打来的那个嘛，那边嘛是得看的，汤天嘛那个，冰冰来的。米路路没有，都拉起来那个，米路没看那的路了，那个桥退进来的，没下不了米路。 没弄阿烟吃的，说的阿妹啊，汤天嘛，
mi no ara tui tie gu mi no belu lu rui le mi no la ma kho ne thong san su ji a me lo an la ka mi no a thong san su ji de ge ma chi bu chi han sa mi no bo wa mi no mi ta su ana ga kaung sa ye be de ge thong san su ji mi no ma chi bu ti la yang gong da re ပကူသားတွေမန္လေးသားတွေငါရောက်လာငါရှေ့မှာအမေလို့မခေါ်နဲ့မကြားချင်ဘူးမင်းတို့ဟုတ်ပြီ sorry ကျွန်တော်ဒီစကားတိမပြောချင်ဘူးဒါမဲ့ပြောလိုက်ပြီ sorry တော့ sorry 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 စိတ်ရှိတယ်တခါလေတည့်ရမလားအရန်ကျွန်တော်လည်းတနာတယ်ကျွန်တော်ဒေါန်းဆတ်စုကြည်ကအရန်တနာတယ်တနာတယ်တနာတယ်သူအနာမှာရှိတဲ့လူတွေသူ့ကိုတကယ်ချစ်တဲ့လူရှားပါတယ်ဒေါန်းဆတ်စုကြည်ကိုတကယ်ချစ်တဲ့လူတွေကဒီအချိန်မှာတော်တဲ့တောင်ထဲမှာအသက်ပေးနေတယ်ငါတို့ရဲ့ဗမာလူငယ်ဗမာလူမျိုးထဲမှာဂျန်စီတွေကတကယ်ချစ်တာဒေါန်းဆတ်စုကြည်ကိုဒေါန်းဆတ်စုကြည်ကိုစကိုင်းသားတွေတကယ်ချစ်တာဒေါန်းဆတ်စုကြည်ကိုမကွေးသားတွေတကယ်ချစ်တာတကယ်ချစ်တာဆရာဆိုင်းနပြမဆူမရှိလဲခုလူကြကျော်အရင်6ဆိုးလိုက်ยีเวยีฉิละวายันซิกซูละยีเวยีฉิละสรอกจารย์พวกอ่ะอคู่บาပြောฉินเลยสรอกจารย์พวกอ่ะเฉยไม่ရှိဘူးจารย์พวกมีคนห้องเปลี่ยนជីတဲ့เฉยมาเฉยไม่ရှိတော့ဘူးจารย์พวกเมียนๆลงมาย่าတော့มั้ยจารย์พวกเมียนๆไม่ลุยดีดีอคู่จุลายออกัสเซปเทมเบอร์ออกตุบาโนมบา9ละแล้วไปရှိတယ်ကျွန်တော်တို့ဒီအချိန်ကိုဆွဲလို့မရဘူးဒီဈာနေမှာကျွန်တော်တို့အမြန်ဆုံးကျွန်တော်တို့မြို့ပြရောတောရောရွာရောတောင်တန်းရောပြည်မရောကျွန်တော်တို့အကုန်လုံးကအမြန်ဝိုးမှရတော့မယ် Time is money Time is money ကျွန်တော်တို့ဒီရနေ့အချိန်ကလူကိုမဆောင်ဘူးတော့ကျွန်တော်တို့ EPEP လုပ်နေသူများကုမလူချင်းတဲ့အခင်းအချင်းတခုကိုသူများခင်းချသွားလိမ့်မယ်တော့ကျွန်တော်တို့နေနေကုမလူချင်းတဲ့အခင်းချင်းတခုသူများခင်းသွားလိမ့်မယ်ကုမလို့ရင်ကုမလူချင်းတဲ့အရာကိုကုယူရလိမ့်မယ်ဆိုတော့မြန်လုပ်ရမယ်မြန်လုပ်ရမယ်ကျွန်တော်တို့အမြန်ဆုံးလုပ်ရမယ်ဘကူအမြန်လုပ်ยังกูมันเตเลยสรดาวกูลุ้งลุ้งจนเราต้องเปลือยไม่ออกสรจรเราก็จรเราอย่าอสูอย่าก็ดาวกูอู้ส่งออกมั้ยจรเราอย่าเอ็นยูจีอ่ะดาวกูนู้ส่งออกมั้ยจรเราสกาบดูยุ่งมาแหละเอ็นยูจีอ่ะวุจีฤตะคุ้นเปล่าเลยตะกบาลุ่งยุ่งแหละอกูลุ่งยุ่งแหละสรจรเราก็โอล่ะเลยตรุไม่ยุ่งรู้วะดีลุเมียอคินอจินฤဒီလက်နက်ကြိုင်တွေလာတွေ့နေမယ်သူတို့ဖက်ဒရယ်ကဒီစစ်တပ်ကနင်တို့တချင်ခါတော့ကျွန်တော်ဒီစစ်တပ်ကဖက်ဒရယ်မပေးရဘူးလို့ပြောတဲ့ဥစုတွေအခုဘေးပျောက်သွားလဲအခုမင်းစော်လုံးလို့ပြောရင်ဖက်ဒရယ်မကောက်ဘူးတဲ့ဖက်ဒရယ်ထက်တောင်ကြော်တဲ့အရာကိုပေးမယ်တဲ့ကဲမင်းတို့ဘာလုပ်မလဲခုကျွန်တော်ကဒီလူမျိုးဖြစ်လာမယ်ဆိုတော့လူခဲတဲ့တနစ်ကြော်ကလေးကကျွန်တော်တောက်လျှောက်ပြောနေတာပြောတော့ကမင်းတို့တချို့ကျွန်တော်ဒလန်ဆိုစစ်တကဒါမျိုးမလုပ်နိုင်ဘူးဆိုအခုတကယ်လုပ်လာပြီကျွန်တော်ပြောလာတာနိုင်ငံရေးမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးနော်ဘာမဆိုဖြစ်လာနိုင်တယ်မြန်လုပ်လို့ပြောရင်အခုအဲ့ဒီစကားကိုအဲ့ဒီခွေးပါဇက်ကနတ်စကားထွက်လာပြီမိစော်လုံးရဲ့ပါဇက်ကထွက်လာပြီနိုင်ငံရေးမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးတဲ့တကယ်ကြောက်စရာနော်အဲ့ဒီစကားလုံးကတကယ်ကြောက်စရာနော်ဆိုကျွန်တော်တို့အခုစစ်တိုင်းဖို့တော့မပြောနဲ့ဟိုမှာ NUCC ကထိမှတော့မှသူတို့တွေက
西北唐山的古老嘛，后往没地上来过，反正来古老嘛都不没多来过，干老老家们嘞。当他十来亩是扛过来，两亩是扛过来，都反正来也要问几个嘞，没过没来嘞，还有几个，不嘛问几个嘞，不嘛那个也他妈的。没弄不嘛那个也他妈的呢，不嘛问几个，不嘛路途个，不嘛比呢破破，没弄谁管啥也拉嘞。所以都弄啊，哎，俺都也收下来，哎，有几问几个过来个。哎，你不嘛那个也他妈的，哎，你没过没拉嘞是吧？得讲的阿拉阿拉咯，没好过喏。得讲的阿拉阿拉，没好过喏。反正嘞，我专门研究起个木啊，血么多的，那么少的，骗来的，不能弄假么嘞？你那个爸妈比那婆婆血比同事那短裤了嘛？你那研究起天嘛，西安培训的 NLD 呢？你那人年年年年么弄来，对不？你那啊，你那水牛那种，俺那地嘛，面皮嘛，卤肉带来的，有二的米少看那样的。俺都比度的过，得哪吧？俺都阿娘的到，得哪吧？阿切看路单上的过，得哪吧？米他 CDM 的过，得哪吧？新业大的过，得哪吧？您爹的不话，新业大的不话，啥事也没表呢？没得用都没啥呢呀？面面露吧。面面露啊！俺如大都比大瑞，西的阿来么公平嘛，当看内容嘛。俺如个钱个样个银钱，蒙不嘛一看，像俺如蒙的嘛瑞，奥切阿切看路单啥瑞，当看内的阿切嘛，哎有几阿露面面露吧。大都比大瑞，事业好过吧，当看内的阿切嘛，露下西的阿面露吧。啊，面松露吧！啊，土地皮按牛鸡嘛，不嘛问鸡肉，大问西的，不嘛问鸡肉飘来的去嘛，按牛鸡也不嘛问鸡肉啊 ，NLD 的鸡呗，是吧？第一半嘛 ，NLD 嘛，十三也开弄啊，比啊哇大问西的，第一到了也昂面铺，第一到了也酱香铺，第一到了也 plan A 端铺，第一到了也 plan B 端铺，被崩山端不来是吧？NLD 嘛，阿比阿瓦大文系的，把披露来的啦。NUG 嘛，你啊 ，NUG 他那嘛，十三呀，看侬啊 ，NLD 级别，多新嘛哦 ，NLD， 别搞过也问题啦，都问题啦，阿退问啦，不都白起，阿公侬 NLD 六多嘛类级别 ，NLD 六类级别，是吧 ？NUG 我听讲的啦 ，NLD。没敢抢一文件多少毛 ？NLD 呗嘞，都是个快乐没有？这几千万都是来 NLD 点皮嘛。从今朝路大都比大，你比嘛？今朝路也大都比大嘞，当看内东，家干背内东，阿面路吧？今朝路新业大路在哪嘛？今朝路也米塔 CDM 给多，嘿，我都看要你的路嘞，多来当天嘛，谁抢你嘞？是开个？么贵吧啊！其他路带都比他流，在哪吧？阿面松路吧，各地阿南部嘛，阿爹背到来，其他路也牛色流，记吧？多年冬天嘛，带不嘛，阿爹背你来，其他路也江西路也流，在哪吧？阿面路吧，阿面路吧，阿青木西部喏，阿青木西部喏。July, August, September, October, November, Di Tung Le Lama, Di Tung Le Lama, NUG, Bogo Daigo, Bogo Daigo, Sakai Daigo, Malok Shabu Soye, Mino Bogo, Yangon, Mandale, Bogo no, Bogo, Bogo, Ateno, Bogo, Ateno, Tola Ye, Atet, Vijonian, Bogo,没老无所谓，今朝路没老无所谓，都伢看他嘞，今朝路没路钱嘞，看那钱要哪里没？何必多比？
Yeah, Jura, there are six such in it, dear. China, dear, Lugum song, wood, China, dear, Lugum song, wood. A chansama, a chinu bin, pure seat, and wood, dama, pure seat, you mara, gong song, let me she wood, see how the man let me she wood. I mean, song ya, dee, my sapu, a dre, droga, sasa, ne yam, a bed droga, a logo, you are two meter, a young chansama, a loo yet. อฉินหลุปิงอลุลุ่ยมาอลุลุ่ยมาจนเราอ่ะอลุ่ยฉิงอ่ะตะชู่เย็ดดิมาเสนาอีตะชู่เย็ดดิมาสนนนาอีสะตงนาอีชื่อจนเราอลุ่ยฉิงอะยันมาเลยจนเราอลุ่ยฉิงอะยันมาเลยอลุ่ยฉิงอะยันมาเลยดีตะบัดตะนี้กุนี่ส่วนจนเราเตียเราไม่ค้อนน่ะเสียตะบัดเตียค้อนจริงอ่ะจนเราอึกเลยล่ะจน เดี๋ยวเราไม่ค้นเลยนี่ชิโนไม่ค้นเลยจ้าอีกเลยล่ะอลุ่งชิงอายันมีอะไรจ้าฮู้บีอลุ่งลุ่ยอย่างลุ่ยได้อลุ่งลุ่ยอย่างอลุ่งลุ่ยอย่างชิโนรู้มีอลินมีอลินชิอับปีเบ้ดีนู้ดูตัวอะไรมีอลินชิอับปีเบ้ลุ่มยาวมุอับปีเบ้อลุ่งลุ่ยอย่างเอาสีได้กูชิดเลยเอาสีได้กูพยายามดิเก็งกองชีพไปมาสิเอาสีได้กูชิดเลย